မင်္ဂလာပါရှင်။မနေ့လေးခေတ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတင်များကိုတင်ဆက်ပေးပါရောင်းမယ်။ပထမအဦးဆုံးကုသိုလ်တပည့်ငရဲတပိတ္တာနဲ့အကုတ္တူဖရဲတကာကြီးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။30မိနစ်ခုန်စစ်စစ်ကြီးကစစ်စကန်းတွေမြို့တွေတစ်ခုပြီးတစ်ခုအသိန်းခံနေရချိန်မှာတော့စစ်ကောင်းဆောင်မေအောင်လိုင်းကနေပြီးတော့ရှိဒူတဲထားတဲ့မာရဝိဇယဗုဒ္ဓရုပ်ဘွားတော်မြတ်ကြီးမှာ မတို့တင်ငဲ့ရဲ့ပွဲမိဖုံမြန်လွတ်တင်ပွဲနဲ့စီမီထုံးပွဲတွေကို၃ရက်ဆက်တိုက်ပြုံပြုံကြီးတက်ရောက်ခဲ့ပါတယ်။ဒါပြင်အခုနှစ်အစောပိုင်းကဆလာလိုဒိုင်းနဲ့အပြည်နဲ့အသေးသေးကဖယားတွေရဲ့ဂောဘကအဖွဲ့ဝင်တွေကိုတိုင်းအလိုက်ပြည်နယ်အလိုက်တူတဲခဲ့တဲ့ဖယားကိုဖယားဘူးခီပြုတ်ပေးလည်းရှိပါတယ်။စီပါရေးလေဂျုံဂျုံကြနိုင်ငံရေးဘောင်လေကျင်းတဲ့တဲ့ကျင်းလာစစ်ဘောင်ကလည်းကျဲလာတဲ့မင်းအောင်လိုက်ရဲ့အာနာတိန်တတ်တန်းတစ်လျှောက်ဖိဖိမြောင်းမြောင်းရုံလုံးပေါ်တာဆိုလို့ဒီ81ပြည်မြင့်နဲ့စဉ်တူတော်ကြီးတစုပဲရှိတယ်လို့ပြောရမှာလို့ပါပဲ။ စေကောင်းဆောင်ကအာနာမသိငခင်ကလေးကပြုခဲ့တဲ့မကောင်းမှုအကုသို့အဆူဆူအတွက်ရောနိုင်ငံရေးနဲ့စီရေးအရာကြာရှုံးမှုအတွက်ပါစိတ်ဖြေရရှာဖျားတဲလိုက်ထိတင်လိုက်လုပ်နေပေမဲ့ရမ်းပြည်မြောက်ပိုင်းမှာလေစစ်ရှုံးနိုင်ငံရေးအရာလေဆုံဆုံမြုပ်ပြုခဲ့တဲ့အကုသို့အကြိုးဆက်သုက္တိကိုလည်းမရှောင်နိုင်ဖြစ်နေပါဗျာ။စီပွားရေးလည်းဂျုံဂျုံချနိုင်ငံရေးလည်းကျင်းတဲ့က်ကျင်လာပါဗျာ။ မဲオンလိုင်းကစည်ရဲနိုင်ငံ၏အကြက်တဲကြောင့်ချင်းအခုနှစ်ဆန်းပိုင်းမှာပြင်းမနာမျိုးမြို့တော်ထိပ်ပန်းမင်္ဂလာဇေဒီတော်ကိုထီးတော်တန်နာဇေယယာတိရီမျိုးနှင့်စိမ့်စားပင်ခြေရွာကနေပန်လပန်ရှင်းောက်ဇေဒီတော်ထီးတန်နာတွေလဲရက်ဆက်လုတ်ခဲပါသေးတယ်။ပြီးတော့တူတေခဲ့တဲ့မာရဝီဇေယဖခင်ကြီးကိုလဲလူအများကြည်ညိုနိုင်ဖို့နိုင်ငံပိုင်သတင်းစာတွေကနေနေ့စဉ်ရက်ဆက်ဖိအားဘူးဖိတ်ခေါ်တာဖိအားဘူးရဲ့အလွန်ငွေထဲဝင်မှုအမှတ်တမ်းကိုအခန်းချက်နဲ့ဖော်ပြတာတွေလုတ်ဆောင်ခဲ့ပါတယ်။ဒါအပြင်ဆစ်ရှုံးနေတဲ့ရှမ်းပြည်နယ်ရှိရွှေဖုံးပင်ဖခင်က တရုတ်စစ်သူကြီးရုတ်ထုအဆောင်ရောက်များအကုန်ဖယ်ရှားတာမြောက်ပိုင်းသုံးပွဲကိုအရှုံကြီးရှုံလို့မြောက်သုံးကောင်ပုံစောက်ထုတ်ဆွဲထားပြီးရရချိတာစသည်ဖြင့်အစုံကိုသူစိတ်ဖြရာစိတ်ထွက်ပေါအကုန်လုတ်ဆောင်ခဲ့ပါတယ်။ဖျားတေချောင်းစောက်တာနဲ့ပသက်ရင်အချောင်းကြီးနှစ်ခုရှိနိုင်ပါတယ်။တစ်ခုကတဖက်လေးနဲ့သာသနာပြုမင်းဟန်ဆောင်တရားဝင်မှုတိစောက်တာနဲ့ပြုခဲ့တဲ့အကုသူတွေရဲ့အချိုးပေးကိုကြောက်လို့ကုတူတစ်ပွဲတစ်ပိုက်လုံးခြေဖြက်ဖို့調査ဟန်တူပါတယ်။အာနာရှင်တွေဖျားတီသာသနာပြုမင်းဘွဲခန္ဓာကတာရကများစွာရှိပါတယ်။ ဦးနေဝင်းကမဟာဝိဇယစေတီတော်၊ဦးတန်းရွှေကအင်းစိန်ကကြောက်တော်ကြီးဖုရားနဲ့နေပြီးတော့ကဥပါရတနိစေတီတော်၊ဘိုလ်ခင်ညွန့်ကဆွေတော်မြတ်စေတီတော်စသဖြင့်ဖုရားတွေတီတာသနာရီပြုလို့တိုင်းပြည်ကိုစောင့်ရှောက်ပါရဆိုကြတာကအာနာရှင်တွေရဲ့လှည့်စားရပရိယေပဲဖြစ်ပါတယ် နိုင်ငံတော်အာဏာကိုမတရားယူထားပေမဲ့တပည့်လက်တရားဝင်မှုအရာဖခင်ဒီသာသနာပြုမင်းခန့်ယူသလားစဉ်းစားစရာပါပဲအာဏာရှင်တွေဖခင်ဒီသာသနာပြုမင်းဘွဲခန္ဓာကဒါရကများစွာရှိပါတယ်စေညာနာရှင်တွေဟာဒီမိုကရေစီနိုင်ငံကအစိုးရတွေလိုရွေးကောက်ပွဲကအနည်းနဲ့တရားဝင်မှုမရှိတယ်လို့မြမခေအဆက်ဆက်အာဏာရှင်တွေကပုံကိုယ်ကြီးဩဇာတိတ်ကမှထူထောင်ပြီးတရားဝင်မှုတည်ဆောက်နိုင်လောက်တဲ့အခြေချင်းလဲရှိမနေကြပါဘူး အဲ့ဒီတော့နိုင်ငံတရသမိုင်းကိုပုဂံခေတ်အထွတ်အထိပ်ဆွဲဆန့်လို့သာသနာပြုမင်းတွေသားလေတိုင်းပြည်ကိုအုပ်ဆိုးတိုက်တဲ့သာသနာသာတေချပြွင့်ရင်ပြည်သူကိုကိုယ်စိတ်နှလုံးမချမ်းမြေ့အောင်လုပ်ရင်တော့အုတ်ချုပ်ထိုက်တယ်ဆိုတဲ့ယုံတမ်းတွေကိုသိလာပြီးတရားဝင်မှုတည်ဆောက်ကြပါဗျမေအောင်လိုက်လေအလားတူပါပဲသာသနာပြုမင်းဘွဲခန့်ကပအကြီးကြီးဆုံးထိုင်တော်မှုရုပ်ပွားတော်ကြီးတည်ပြီးဖရာတကသာသနာဒါယကာအဖြစ်ခံယူကတိုင်းပြည်ကိုအုတ်ချုပ်ထိုက်သူဖြစ်ကြတဲ့သက်တည်ထူပြနေပါဗဒါပေမဲ့ တော့ကပြဘာရဝေနေတဲ့ပြည်သူတွေကတော့လက်မခံနိုင်သလိုတာ ऋ လည်းမခေါ်နိုင်ကြပါဘူးစေကောင်းဆောင်ရဲ့စီတီတရာချင်းရည်ရချက်မှာတရားဝင်မှုတိဆောက်ရေးအပြင်တခြားရည်ရချက်တခုလည်းရှိနေဟန်တူပါရဲ့မေအောင်လိုင်းကပြည်သူတိုက်တဲ့ဂျင်စာမိနေတာကြောင့်ပြင်မော်ထိုင်နေလေစိတ်ချမ်းမြေဖို့မပေါ်ပါဘူးအเจ้าကဒင်းအင်းနေမာရဝိဇ္ဇာကြီးတည်းရှေးဖရာတကိုးကြီးဖရာတွေထိလိုက်တဲ့အခါတော့ပေးစရာပြောတဲ့ရရရားချိန်လိုက်နေအာနာမသိငင်ကလည်းဒီနေ့အထိသူပြုတ်ခဲ့တဲ့မကောင်းမှုအကုသိုလ်ကံ ကုတိုလ်ပြုရေးခြေခြင်းဟန်တူပါတယ်။ဘာကြောင့်ဒီလိုဆိုရသလဲဆိုရင်မင်းစရာတိတကူဆရာတော်ကိုယ်တိုင်ကအကုတိုလ်ကိုကုတိုလ်နဲ့ခြေရင်ခြေတောင်လမ်းချောင်းနေလို့ဖြစ်ပါတယ်။အာနာသိမ့်ပြီးချိန်ကဆလို့စိတ်ကောင်းဆောင်ကိုယ်ွယ်တဲ့မင်းစရာတွေတိတကူဆရာတော်ဓမ္မဒူတာဦးစေကိန်းနဲ့ဝစီဘိတ်ဆရာတော်တို့ကရှိဆုံးကပါပါတယ်။တိတကူဆရာတော်ကဒုဋ္ဌာဂာမဏီဘရင်ကြီးအကြောင်းတွင်တွင်ဟောပြီးစိတ်ကောင်းဆောင်နဲ့အပေါင်းပါတွေကိုစိတ်ပိုင်းဆိုင်ရာအပေးအမြောက်အမြဲလို့လိရှိပါတယ်။ တိရဂုဆရာတော်ကဘယင်ကြီးကိုသာသနာပြန်ပွားရေးအတွက်စစ်တိုက်တဲ့သာသနာပြုမင်းအဖြစ်ပုံဖော်ပါရတယ်။တိရဂုဆရာတော်ကဒုဋ္ဌကာမဏီဘယင်ကြီးအကြောင်းတွင်တွင်ဟောပြီးစစ်ကောင်းဆောင်တဲ့အပေါင်းပါတွေကိုစိတ်ပိုင်ဆိုင်ရာအဖေးအမြအမြင့်လို့လှည့်ရှိပါရတယ်။ဒုဋ္ဌကာမဏီဘယင်ကြီးစစ်ပွဲမှာတိုက်ခဲ့တဲ့လူတွေဟာဒဏ္ဍနကုံသုံးပါးမတိတဲ့ဗုဒ္ဓဘာသာဝင်မဟုတ်လို့အပြစ်မရှိဘူးလို့ရဟန္တာကြီးတွေညသကောင်ရံကြွားလာပြီးပြောရဲဆိုပြီးတရားဟောခဲ့လို့လူမှုဝေဖန်နာခံခဲ့ရပါဗါရယ်။ အဲ့ဒီတရားတွေကထင်ရှားတာကိုပြောရရင်တန်ခါနဲ့စစ်တဲ့စစ်တဲ့နဲ့တန်ခါဟန်ချက်ညီနေတာတိတ်အာရစရာကောင်းတယ်လို့တွင်တွင်ကြီးဓမ္မပလင်ထက်ကနေအတ္တမရေပူတွေတိုက်ချွေးနေတာပါပဲဒါပေမဲ့လူမှုသတိမထားမိတဲ့အပိုင်းတစ်ခုဂျန်ခဲ့ပါသေးတယ်အဲ့ဒါကမင်းအောင်လိုင်း87ပြေးအမြင့်ရှိတဲ့ဖျားကြီးတီတာနဲ့လဲဆက်ဆက်ပါတယ်တီတကူဆရာတော်က2020ပြည့်နှစ်ဖေဖော်ဝါရီလတော့က60မှာ24ချိန်မြောက်တီတကူဆန်အလူတော့အထိတ်မတ်နဲ့ ဒုဋ္ဌဂာမနီဘယင်ကြီးအကြောင်းမှာတရားတစ်ပုဒ်ထပ်ဟောခဲ့ပြပါတယ်။တရားအပြေစုံကိုအနှစ်ချုပ်ရရင်ဒုဋ္ဌဂာမနီဘယင်ကြီးကစစ်ပွဲမှာလူတွေထောင်ပေါင်းများစွာသတ်ခဲ့လို့ဒေါကပြပါရဝီနေကြီးမင်းစံရယဟန္တာကြီးတွေကကုသိုလ်ပြုဖို့စေခိုင်းပါတယ်။ဒါကြောင့်ဘယင်ကြီးကဇေဒီတွေတီအလူတွေလု tt ောင်းနေဆောက်လို့ယင်းမဟာဝိဟာရအမည်ရှိတဲ့ចောင်းတိုက်ကြီးရဲ s ကိုင်းကကောင်းမှုတော့နေအလားတဏံတူတဲ့မဟာဇေဒီကြီးကိုတီထားခဲ့ပါတယ်။မုမတ်ယာတွေကဘယင်ကြီးနာမကျန်းတဲ့ဒိမ့်အံ့မှုမှုအချိန်မှာ သူတဲ့ခဲ့တဲ့မဟာစီရီကြီးရဲ့ရင်ပြေတော်ဘောကိုခေါ်ပြီးကုထိုလ်စိတ်ပွားခိုင်းပါတယ်။ဒါသနာဝန်ကဘယင်ကြီးပြုခဲ့သမျှကုထိုလ်နဲ့စရင်ကိုအသေးစိတ်ရွတ်ပြပြီးကုထိုလ်စိတ်ပွားခိုင်းပါတယ်။မဟာစီရီကြီးတီးတဲ့ကုထိုလ်ကိုဖတ်ပြချိန်မှာဘယင်ကြီးကပီတိတွေဖြစ်ပြီးအသက်ဆုံးတာကြောင့်သူကရီကောင်းရော်ကိုရောက်တယ်လို့ဆရာတော်ကတီးရကုဆရာတော်ကဟောပါတယ်။ဒါကြောင့်ဘလောက်ပဲလူတက်တဲ့ကောင်းမှုအကြီးကြီးတခုပြုပြီးတေအံမှုမှုမှအဲ့ဒီကောင်းမှုကိုအာယုံပြုရင်သူကရီလာနိုင်တယ်လို့ဆိုတယ်လို့ပါပဲ။ မဲအောင်လိုက်ကအာနာမသိငင်ကြတဲ့ကရိုဟင်ဂျာတွေကိုတတ်မိပြီးအာနာသိမ့်ပြီးတော့လေငိမ့်ချန်စွာဆံနာပြတဲ့သူတွေကိုဥကောင်းတဲတဲ့ပြစ်ခက်ဖြူခွေရွာတွေမိရှုနေရင်တဲ့ဘုံကျဲအကုတုအဆူစုပြုခဲ့ပေမဲ့မင်းเสียအတိတကူဟောတယ်လို့မာရဝီဇရာကြီးတီးပြီးဒီကနေ့အဲ့ဒီကုတုကိုအာယုံပြုလို့အပေလာမဲ့အရေးကိုရှောင်းလို့ပုံရပါတယ်မကောက်မှုပြုလို့တိုင်ကောက်မှုတစ်ခုပြုလို့ချိန်နဲ့နိုင်မရလားလူအများစုစဉ်းစားလေးရှိတာက ကုဒုံနဲ့အာကုဒုံကိုသင်္ချာသဘောအပေါင်းနဲ့အနှုတ်လို့မြင်လေးရှိကြပါရဲ့ကုဒုံကအပေါင်းလက္ခဏာအာကုဒုံကအနှုတ်လက္ခဏာကိုမှာအနှုတ်တွေများနေရင်ကောင်းနာရီလို့လို့အပေါင်းဂိန်းကနဲတွေယူလိုက်ပြီးခြေစီပေါ့လွယ်လွယ်ပဲသဘောပေါက်ထားကြတဲ့သူတွေအနေနဲ့ပြုံမမိခဲ့သမျှအပြစ်တွေခြေဖို့လူကြီးသူမတွေအပါဝင်ကိုဋ်ထက်ကြီးမြတ်သူတွေကိုရှခိုးဝိချကတော်ရာဖခင်ရှီမာဝင်းချတောင်းမနာကစလို့အလူပေးတာကအစငှားလို့ငှက်လွက်တာအလဲတဲ့ရိုက်တတ်စင်နဲ့ရရယာခြေရာတွေအစုံလှုပ်တက်ကြပါရဲ့ ဒီလိုပဲလွယ်လွယ်ပဲသဘောပေါက်ထားကြတဲ့သူတွေအနေနဲ့ပြုမားမိတဲ့မြတ်အဖြစ်တွေကိုကြည်ဖို့လူကြီးသူမတွေကိုကိုဋ်ထက်ကြီးမြတ်သူတွေကိုရှ िख ိုးဝိချကတော်ရာတွေပြုလုပ်တတ်ကြပါဗါး။ကံတွေဟာအပေါင်းကိန်းနဲ့အနှုတ်ကိန်းတွေလို့တစ်ခုနဲ့တစ်ခုခြေတွားခြေတွားတယ်ဆိုတာမရှိပါဘူး။အခွင့်အခါတင်ချိန်မှာပြန်ပေါ်လာတတ်တာပါ။အဲ့လေမကြုံလို့အချိန်အခါမတင်လို့အကျိုးပြန်မခံစားရတာပဲရှိတာပါ။ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်ဒီနေရာမှာအကျိုးပေးမှုမပေးမှုဆိုတာတွေကိုလည်းတစုံတရာတကိုးရှင်ကဆုံးဖြတ်ပေးနေတာမဟုတ်ပါဘူး။ သူသဘောသူဆောင်နေလို့ပြောရမလားတဘာဝနေရမကောကသူအလိုလိုဖြစ်နေတယ်လို့ပဲပြောရမလားပါပဲစိတ်ကောင်းဆောင်ပြုခဲ့တဲ့အာဂုတ္တကံတွေကိုကြည်ကြည်ကြရအောင်ပါအားလုံးတည်ပြီးတဲ့အချိန်စိတ်ကောင်းဆောင်ကနိုင်ငံအာဏာကိုမတရားသိမ်းယူလိုက်ပြီးတဲ့နောက်လူအသက်ပေါင်းထောင်ချီသေဆုံးခဲ့သလိုဖက်ရှင်နှိမ့်ဆက်ခံရသူတွေကလည်းတောက်내ချီရှိပါတယ်တာတ껠မရတ껠မိသားစုတွေတ껠တပြပြဖြစ်ရသူတွေလည်းမနေ့မနောပါပဲ တချိန်တည်းမှာပဲသံမောင်းများစွာသောပြည်သူတွေဟာအိုးအိမ်ဆုံးခွာထွက်ပြေးလို့ဘေးလွတ်ရာမှာခိုလုံနေကြရပါတယ်။နိုင်ငံအနှံ့ပြားမှာတကယ့်ကိုဒုက္ခမီးတောင်တွေနဲ့တောကာပရိဒေဝပင်လေကြီးဖြစ်သွားစေခဲ့တာပါ။ဒါအပြင်နေအိမ်တွေအဆအုံတွေမိရှုပ်ခံရတာ၊ပုံကျဲတာ၊ကျွမ်းတော်တရိတ်ဆန်တဲ့လေကွင်းတွေကစပားပင်တွေအပဝင်း၊စီစဉ်အုံစာတွေလုရဲယွငင်ခံရတာ၊တိမ်စီခံရတာ၊ဖျက်စီးခံရတာတွေလည်းအများအများပါ။ ဥဆောင်ဖင်အားတကားကြီးရဲ့မဟာကုထောတော်ကြီးကိုတတိုင်းပြည်လုံးရှိတောကပြာဝါရဝေနေတဲ့ပြည်သူတွေကဘုန်းမြော်လို့ဝဲမြောက်နိုင်မလားထောင်ရှိတဲ့အသက်ခံရသူတွေတောင်းနဲ့ကြီးဖန်းစီနှိမ့်ဆက်ခံရသူတွေတိမ်ပေါင်းများစွာသောမိသားစုကွဲကွာရသူတွေတိမ်ပေါင်းများစွာသောအိမ်ပြောက်သူတွေခြေရွာတွေရဲ့မိခိုးနဲ့ပြာနဲ့နေသိလူယူထားတဲ့စီးစိန်ဥဆာတွေနဲ့ နိုင်ငံအနှံ့ပြားကဒုက္ခနှင့်ဒေါကပရိဒီဝါတို့ရဲ့အော်ဟံတွေကိုကြားရအောင်မြင်ရနေသူတွေအဖို့တာရုခေါ်နိုင်ဖို့ဝေဆွပီတိပင်ဖြစ်ရမလွဲပါဘူး။အာဂုတုကောင်ဖရာဒဂါကြီးရဲ့မဟာဂုတုတော်ကြီးကအကျိုးဖြစ်ဖို့နေနေတာတာတဲ့နိုင်ငံလုံးငုတ်သေးဆုပ်ထားတဲ့ပြည်စံနဲ့တီးထားတဲ့ဖရာကိုတတ်တော်ထင်ရှားသဗေညုတမြတ်စွာဘုရားတောင်ဝမ်းမြောက်နိုင်မယ်မထင်ပါ။ဒီတော့အပေလန်းသာတန်တန်ကြီးသွားဖို့ရှိပါတယ်။ဒီတော့အာဂုတုကောင်ဖရာဒဂါကြီးရဲ့ မဟာကုထုတော်ကြီးကအချိုးဖြစ်ဖို့နေနေတာတနိုင်ငယ်လုံးဂုတ်သေးဆုပ်ထားတဲ့ပုဆန်နဲ့တဲထားတဲ့ဖရမို့တတ်တော်ထင်ရှားသဗ္ဗညုတမြတ်စွာဘုရားတော်ဝဲမြောက်နိုင်ပေမမထင်ပါဘူးနိုင်ငံရေးမှလည်းအဖက်စင်မရစည်ရင်းမှလည်းအရှုံးကြီးရှုံးတိပိကာလနောက်ဘဝမှလည်း ဒုက္ကဋိဘွားကသာစောင်းကြုံနေမှာမလွဲပါဘူးမင်းအောင်လိုက်တဲ့အပေါင်းပါတစုအွဲ့ပြည်သူတွေကပြည်သူတယောက်အနေနဲ့စာရေးသူဆူတောင်းတာကတော့တွင်လွန်သွားရှာပြီဖြစ်တဲ့အစိုးရကြီးမမအေးရဲ့အတင်းနာကဘာမကြီးတခြင်းတွေကလို့80-90ပါလွန်냐မရှိတိပါစေလို့ပဲဖြစ်ပါစေ